မင်္ဂလာပေါင်းတဲ့ပြည်စုံနဲ့မနက်ခင်းပါရှင်။မြစီမတွေ view အစီအစဉ်ကကျူးစွာပါတယ်။မြစီမတွေ view အစီအစဉ်တွေကိုဝါရှင်တန် DC မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။ဒီနေ့မှာတော့စိတ်ဝင်စားစရာနိုင်ငံတကာသတင်းဆောင်မတွေ၊အမေရိကန်နဲ့ကမ္ဘာယဉ်ကျေးမှုခရီးစီးကြောင်းသတင်းတွေနဲ့ဒီနေ့အတွက်ငွေကြေးဈေးကွက်သတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။VOA မေကန်တန်ကနေမြစီမတွေ VOA စင်တွေကိုရိုက်ကူးထုတ်လွှင့်ပေးနေရပါအခုဆက်ပြီးတော့တွေ့ဆုံမေးမြန်းချက်တစ်ခုကိုတင်ဆက်ပေးကြပါတယ်ရှင်ဟုတ်ကဲ့ပါကိုကျွန်လွန်ဖိုင်အခုဆိုလို့ရှိရင်လဟိုင်းနာမှာနေတဲ့သူတွေနောက်အလုပ်လုပ်တဲ့သူတွေဆိုလို့ရှိရင်ဒီလဟိုင်းနာမြို့ရင်းကိုပြန်လာပြီးတော့ပေါ့နော်သူတို့နေခဲ့တဲ့နေရာဒါမှမဟုတ်ရင်အလုပ်လုပ်ခဲ့တဲ့နေရာတွေကိုပြန်လာပြီးတော့ဟိုကြည့်ရှုပြီးတော့လိုဘက်တာတွေပြန်ပြီးတော့တင်စီဖို့ခွင့်ပြုထားတဲ့ဆိုတာမျိုးသိရပါတယ်ကိုကျွန်လွန်ဖိုင်ကလည်းလဟိုင်းနာမှာအလုပ်လုပ်တာဆိုတော့အခုဒါဟိုဒီလဟိုင်းနာကိုရောက်နေတဲ့အတွေ့အကြုံလေးကိုအရင်စပြောပြပေးအောင်လဟိုင်းနာ resident လောက်ပဲလာလို့ရတယ်ဒါမဲ့အလုပ်ကြတော့လေကျွန်တော်တို့ကအလုပ်လို့ရတဲ့အဆင်မဟုတ်ဘူးကိုလုပ်ခဲ့နေမှာဟိုအရှင်းလာလုပ်ခဲ့သဘောပဲရှိသေးတယ်ဟုတ်ကဲ့လဟိုင်းနာပဲချမ်းသာလူတော်မှဟိုဘက်မှာဟိုအရင်မီးမလောင်ကျန်ဖက်ကျဲတဲ့လူတွေကတချို့ကြတော့လေဒီပါပဲနေတယ်ဆိုပေမဲ့ဟို ID ကျန်ဟိုဘက်ကဟာဖြစ်နေဟုတ်ကဲ့သူတို့ကတချို့ကလာလို့ရတယ်တချို့ကလာလို့မရဘူးအခုဆိုလို့ရှိရင်သတင်းမီဒီယာတွေမှာဒီတော်မီကြောင့်ပေါ့တည်ဆုံးတဲ့သူက90ကျော်သွားပြီ100နီးနီးလောက်ကတ်နေပြီနောက်ဟိုပျောက်ဆုံးတဲ့သူတွေလည်းတော်တော်များများရှိနေတယ်ဆိုပြီးတော့သိရပါတယ်ဆိုတော့ဒီပျောက်ဆုံးတဲ့သူတွေရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ပြောပြပါအောင်ဟုတ်ကဲ့မင်းရအဖြစ်ဆိုတော့90ကျော်အလောင်းရတယ်ပေါ့ဒါမဲ့ဒီတောင်ကျော်ကပျောက်တယ်ဆိုတော့တချို့ဖြစ်နိုင်တာဟိုဆာဗစ်လိုင်းဟိုကြောင့်လည်းဖြစ်နိုင်တယ်ပျောက်တာတော့အဲ့လောက်ကြီးပျောက်တယ်ဆိုရင်တော့ညာအများပဲတော့ပြင်လေတဲ့သူတို့ကဟိုဒီဖုန်ဆင်းနေတဲ့အဲ့လိုမျိုးဟိုလေလေတိုက်တာဟိုတဲ့တော့ဒီဝက်ကသူကအရန်နေနေပပဟိုယေနေနေပပကူတက်တဲ့လူဆိုရင်တော့ဒီရေလိုက်တော့ပေါ့အဲ့လိုရေလိုက်ပုံကံနဲ့ဆိုတော့စိတ်မခံနိုင်တော့ဘူးအဲ့ဒါကြောင့်ဒေတာများတယ်ဒါမဲ့တချို့ဒီသထောင်ကျော်ဆိုတော့ဟိုservice လေးပြန်လို့အဆက်တင်ရတယ်ပြခုများလေဒီမော်ဝီကျွန်းလဟိုင်းနာမှာဆိုရင်မြန်မာဘလောက်လောက်နေပါလဲမြန်မာကအကုန်လုံးဟိုအိုက်မှာနေတာ3ယောက်ပေါ့တယောက်ကအခုကျွန်တော်တို့ဖက်ချမ်းမှာရှိတယ်တယောက်ကကြံခဲ့တဲ့တယောက်ကကျွန်တော်ဆော့ဆော့တွေ့ခဲ့သူကလေဟိုအများထားတဲ့နေရာဟိုဟိုတယ်မှာပဲသူအင်ရှင်လေးလားဒီကဗနာပဲချပေးနေတယ်ကျွန်တော်တို့အဲ့မှာပဲနားနေလေကျွန်တော်နဲ့နောက်တယောက်ကကျွန်တော်အိမ်မှာရှိတယ်နောက်စစ်ကတ်တပါတော့ပူလာပဲမှာပေါ့အစိုးရရောအခုလိုမျိုးဒီဒုက္ခရောက်နေတဲ့သူတွေကိုဘယ်လိုအကူအညီတွေပေးတယ်လို့သိရပါလဲလုံးလုံးဆရာတော့ဘာမှမကြားသေးဘူးပြသူတို့ကဒီထွက်ပြေးတဲ့လူကလေဒီနပီလီဘက်ချမ်းမှာသူတို့ကင်ထူထားပေးတယ်အမှပူတဲ့လူကလာလူတွေလူတဲ့လူကအမှစားတောက်ဝင်လာယူလို့ရတယ်ဒီလဟိုင်းနာမှာတစ်မျိုးလုံးနီးပါးမီးလောင်သွားတဲ့အခါမှာဒီအစိုးရကနေပြီးတော့တဘာဝဘေးအနေနဲ့ပတ်သက်ပြီးတော့ကြိုတင်ပြီးတော့သတိပေးတာမျိုးတွေမရှိဘူးဆိုပြီးတော့တော်တော်များများဝေဖန်နေကြပါတယ်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီဘာများပြောချင်ပါလဲဟုတ်ကဲ့ဒီလေစားတိုက်တဲ့အချိန်ထိတို့ဘာဝန်နေမှမရှိဘူးမီးကမနေ့၄နာရီဝန်းကျင်မှာမီးပြက်သွားတယ်မီးပြက်သွားကျွန်တော်တို့ခဏလောက်မှာအလုပ်ရောက်တယ်ဆိုတော့ဘာမှလုပ်လို့မရဘူးမီးမရှိဘာလုပ်မရဘူးဆိုတော့ကျွန်တော်တို့ကလည်းအဲ့ဒါကြောင့်ဖိတ်သွားတယ်အိမ်ပြန်လိုက်တာပြန်လာမှပဲမီးပြန်လာရင်အကြောင်းကြားပေးပါဆိုပြီးတော့ဒီဘက်ချမ်းမှာဆင်းတဲ့လူကျွန်တော်ဖုန်းနံပါတ်ပေးထားရမှာတာခိတယ်ဒါပေမဲ့တညလုံးမလာဘူးမင်းတော့ဆောင်မလာဘူးဆိုတော့ကျွန်တော်တို့ကသွားလိုက်တော့ပြန်မလာတော့ဘူးလေအဲ့ဒါကြောင့်ဒီဘက်မှာဘလောက်ကြီးဖြစ်တယ်လဲဆိုတာလေကျွန်တော်တို့ကနောက်နေ့ကျမှပြည်တယ်အဲ့ဒီအချိန်ကျတော့လာနာအကုန်ကြည့်ဟုတ်ကဲ့
ဟုတ်ကဲ့ပါကိုကျွန်တော်ပိုင်းအခုလိုမျိုးဖြည့်ချပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အခုလိုဒီတဘာဝဘေးရန်ကြီးဟိုကြားရောက်ပြီးတဲ့အခါမှာလည်းပဲအားလုံးဘေးရန်ကင်းကင်းနဲ့အားလုံးအဆင်ပြေစေဖို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါကျေးဇူးပါဥရုယာသည်ပြောင်းလဲဖောက်ပြန်မှုတွေကြောင့်ချက်ချင်းမြင်သာထင်သာရှိတဲ့ဆိုးကျိုးတွေကိုကြုံတွေ့နေရသလိုနောက်နှစ်ပေါင်းများစွာမှထိခိုက်မှုတွေရှိလာစေမယ့်ဆိုးကျိုးတွေကလည်းအချိန်နဲ့အမျှဖြစ်နေတာပါလက်ရှိရိုက်ခတ်မှုတွေကိုဖြေရှင်းရင်းနဲ့လာမယ့်နာဂတ်အတွက်လည်းကာကွယ်ထားဖို့ကအရေးကြီးတာပါတဘာဝပတ်ဝန်းကျင်ပြောင်းလဲမှုနဲ့ဥရုယာသည်ဖောက်ပြန်မှုဆိုင်ရာသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်ဤဝဲနိုင်ငံမျိုးတော်ဘက်တက်မှာနေချစ်ချစ်တောက်ပူနေပါတယ်နေပြည်တော်မှာထွက်ပြီးတော့ဈေးရောင်းရတဲ့လမ်းပေးစည်းတွေနေရိတ်ခုန်နိုင်ဖို့စိုက်ပိုင်ရှင်တွေကလုပ်ပေးထားပါတယ် ارتفاع درجه الحراره 48 55အပူချိန်က48 50 51 degree centigrade ထိတက်နေပါတယ်ကျွန်တော်တို့ကအလုပ်သမားတွေပါလမ်းပေးမှာဈေးရောင်းပါတယ်နေရိတ်မှာခဏခိုးပြီးနေပူရဲပြန်ထွက်ပြီးဈေးရောင်းရပါတယ်ကျွန်တော်တို့လိုလူတွေအရိတ်ခုန်နိုင်အောင်လုပ်ပေးတဲ့ဈေးဆိုင်ပိုင်ရှင်တွေကိုအရန်ကျေးဇူးတင်ပါတယ်ရာသီဥတုကအရန်ပူတဲ့အတွက်လူတွေကအရိတ်ခိုအေးခံရင်ဆိုင်ရှင်ကိုမြစ်တာပို့ပေးကြပါတယ်။လမ်းပေါ်မှာလူသွားလူလာမရှိပါဘူး။လမ်းဘေးဆေးလည်းမစီကားပါဘူး။အပူချိန်တွေပြင်းလာတဲ့အတွက်စီးပွားရေးတွေအားလုံးလည်းအယောင်နှေးနေပါတယ်။ပေါင်းပေါင်းဖုတ်တဲ့မီးဖို့နားမှာလောလောရတဲ့အလုပ်သမားတွေအတွက်ပို့ပြီးတော့ခက်ကြုံနေရတာပါ။မီးဖို့က100ဒီဂရီစင်တီဂရိတ်လောက်ထိပူနိုင်တဲ့အတွက်အပြင်ကအပူချိန်တွေပါဆိုရင်အလုပ်လုပ်ဖို့မလွယ်ဘူးဆိုပြီးပေါင်းပေါင်းဆိုင်ပိုင်ရှင်ကပြောပါသေးတယ်။ساعد العامل او الموظف اللي يشتغل بالفرن ابي ما ديلو بو နေတဲ့အချိန်မှာအပူချိန်100ဒီဂရီစင်တီဂရိတ်လောက်ရှိတဲ့မီးဖို့နားမှာအလုံးလုံးရတဲ့အလုံးသမားတွေအတွက်ခက်ခဲပါတယ်ဒါပေမဲ့လည်းအလုံးမလုံးရင်မိသားစုအတွက်စားစရာမရှိလို့သီးခံပြီးလုံနေကြရတာပါပဲပူပြင်းတဲ့ဘက်ကတ်မျိုးတော်ကဒီဂရီမြင့်တဲ့မို့ဆင်းပြီးတော့ရေကူးနေကြသူတွေလည်းရှိပါသေးတယ်။အခုလိုအပူလိုင်းတန်းပြင်းထန်နေတဲ့အချိန်မီးလဲပုံမှန်ပြက်နေတာကြောင့် event နိုင်ငံသားတွေအခက်ကြုံနေရတာပါ။နိုင်ငံတွင်းမှာလောင်စာမလုံလောက်တာတွေနဲ့အပူလိုင်းဖြတ်တဲ့အချိန်လျှက်စင်ပြီးပို့ပြီးတော့အသုံးလိုလာတာတွေအပါအဝင်လျှက်စစ်ပေးဝင်မှုဆိုင်ရာခက်ခဲတွေလည်းရှိနေတာဖြစ်ပါသေးတယ်။ဥရုယာသည်ပြောင်းလဲမှုတန်ကြောင့် event နိုင်ငံရဲ့နွေရာသီတွေမှာအပူချိန်ကပြင်းထန်လွန်ပြီးတော့မိုးခေါင်တာတွေကြောင့်လည်းစိုက်ပျိုးရေးလည်းခက်ခဲနေတာဖြစ်ပါတယ်ရှင်သတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခေတ်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေတာမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလက်ဖျားလေးနဲ့တစ်ချက်တောက်ရုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဇက်လန်းတွေ one click ခလုတ်တစ်ချက်နှိမ့်ရုံနဲ့ကမ္ဘာရဲ့ရက်ကအတန်တွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်ဘယ်ချိန်ပဲနေရာကပဲဖြစ်ဖြစ် VUE Plus application ကို download ရယူပါဂျပန်နိုင်ငံတိုကျိုမြို့ကကမ္ဘာလက်ခီးသွားရတဲ့စီကားတဲ့လမ်းမှာဇိမ်ခံကဖေးဆိုင်တစ်ခုရှိပါတယ်ကျကျရွရွပရိတ်အကောင်လေးတွေကိုအပေါ်ကဖြူထားတဲ့အီတလီစီထမဲပိုးကောင်လေးတွေရောထားတဲ့ရေနဲ့ဖလောင်းကောင်လေးတွေအပေါ်မှာတင်ထားတဲ့တူဖူးအချိုပွဲတွေကိုအဲ့ဒီဆိုင်မှာရနိုင်တာပါနေ့လယ်စာလာစားတဲ့ကက်ဆူနိုရီတာကီဆာဝါကတော့ပန်းသီးနှံရှိတဲ့အချိုရေခွက်ကိုအလှဆင်ထားတဲ့အညိုရောင်ပိုးကောင်ကြီးကိုကိုက်လိုက်ပြီးတော့အရသာသိရှိတာပဲလို့သူကဆိုပါတယ်ဒီပိုးမွှားလေးတွေကိုစားသုံးလို့သူတွေဒါမှမဟုတ်အင်းဆက်ပိုးမွှားတွေပါတဲ့အပါအဝင်ပစ္စည်းတွေကိုသုံးပြီးနေ့စဉ်စားလေးရှိတဲ့ဟင်းလျာတွေလိုမျိုးမှာယူစားသုံးဖို့လာကြတဲ့အင်းဆက်ပိုးမွှားကြိုက်တဲ့ဧည့်သည်တွေကိုထာကီနိုကိုစားတော့ဆိုင်လေးကဝန်ဆောင်မှုပေးနေတာပါစနေတနင်္ဂနွေပိတ်ရက်ဆိုရင်တော့ဒီဆိုင်လေးမှာလူအမြဲပြည့်နေတတ်ပါတယ်ဂျပန်နိုင်ငံဟာအင်းဆက်ပိုးမွှားတွေကိုအစားအစာဖြစ်ချက်ပြုတ်စားတော့တဲ့အရာစုံလဲအရင်ကတည်းကရှိထားတာပါရိတ်ခါပြက်လက်တာတွေကြုံခဲ့ရတဲ့ဒုတိယကမ္ဘာစစ်အတောအတွင်းအသားငါရှားပါတဲ့အကုန်းတွင်းပိတ်ဒေသတွေမှာပိုးနံကောင်ဝါပိုးနဲ့နဂျီကောင်တွေကိုရိုးရာအရာစားသုံးခဲ့ကြတယ်လို့ထက်ကီနိုကိုစားတော့ဆိုင်ရဲ့မစ်ချီကိုမီယူရာကဆိုပါတယ်ထိုင်ရှိုခဲ1912 1926ခုနှစ်အတွင်းစားလို့ရတဲ့အင်းဆက်အမျိုးပေါင်း55မျိုးရှိတယ်လို့ကတ္တဗေဒပညာရှင်ချနီကာဒမီယာခီရဲ့လိလာချက်တစ်ခုမှာဖော်ပြထားပါတယ်။日本だと昆虫食って結構イナゴとか何種類も
ဖျင်းနဲ့ပိုးကောင်တွေလိုမျိုးစားလို့ရတဲ့အကောင်တွေကိုမွေးမြူလာကြတော့ဒီအစားအစာတွေအတွက်ပါဝင်ပစ္စည်းသုံးတဲ့နေရာမှာအင်းဆက်ပိုးမွားတွေကိုသုံးတာကပိုပြီးတော့တွင်ကျဲလာပါတယ်ဒီစားတောက်ဆိုင်လေးဟာလွန်ခဲ့တဲ့6နှစ်လောက်ကနာမည်ကြီးခဲ့တဲ့ Takio Company ကိုတည်ထောင်ခဲ့သူ Takio Saito ရဲ့စံသစ်တဲ့စိတ်ကူးဖြစ်ပါတယ်။အင်းဆက်စားတောက်ဆိုင်လေးအပြင်ကင်းမိကောင်းတဲ့ပင့်ကူတွေပါတဲ့အင်းဆက်တွေရဲ့အစ်စ်အမြင့်အမျိုးအစားပေါင်း60ကျော်ထုတ်ပိုးပြီးရောင်းချတဲ့အစားတောက်လုပ်ငန်းတစ်ခုလည်းရှိပါတယ်။အင်းဆက်ပိုးမွားတွေကိုစားသုံးသူတွေလေကောင်းလေတန်းကောင်းကောင်းနဲ့ဒီဆိုင်လေးမှာလာရောက်စားသုံးနိုင်တဲ့နေရာလေးဖြစ်ဖို့ Takinogo ဆိုင်ကမျှော်လင့်တာပါ။ဂျပန်နိုင်ငံရဲ့အင်းဆက်ပိုးမွားသမိုင်းကြောင်းကိုတကြော့ပြန်တဲ့အနေနဲ့ပြီးခဲ့တဲ့နှစ်တွေကဂျပန်နိုင်ငံမှာ PASCO ကိတ်မုတ်ဆိုင်အပါအဝင်ကုမ္ပဏီတော်တော်များများကပရစ်တွေနဲ့လှုပ်ထားတဲ့ဂျုံကိုသုံးပြီးကွကီးမုတ်တွေနဲ့ကိတ်မုတ်တွေကိုရောင်းချခဲ့ပါတယ်။ပရစ်ချောကလက်ပရိုတင်းကြောင်းတွေနဲ့ပရစ်မုတ်ကျွတ်တွေကိုလက်လီရောင်းချသူမူကြီးကရောင်းခဲ့တာပါ။ဂျပန်နိုင်ငံအခြေဆိုင်အစားအစာထုတ်လုပ်တဲ့ကုမ္ပဏီတွေဖြစ်တဲ့ Nichiri နဲ့Telecom Nippon Telegraph နဲ့ Telephone ကပိုးမွားအင်းဆက်လုပ်ငန်းတွေရဲ့ရင်းနှီးမြှုပ်နှံမှုတွေကိုပြီးခဲ့တဲ့နှစ်တုန်းကကြေညာခဲ့ပါတယ်။ကျောင်းတွေရဲ့နေ့လယ်စာတွေမှာအင်းဆက်ပိုးမွားတွေနဲ့လှုပ်ထားတဲ့အမှုန့်တွေတုံးနေတဲ့အကြောင်းသတင်းတွေထွက်ပေါ်လာပြီးမကြခင်မှာပဲဂျပန်မီဒီယာတွေမှာပရစ်ဆိုတဲ့အသုံးအနှုန်းခေစားလာခဲ့ပါတယ်။အင်းဆက်ပိုးမွားတွေဟာပရိုတင်းအသားဓာတ်ကျွဲဝတဲ့ဂျုံမုတ်နေရာမှာအစားထိုးသုံးနိုင်ပေမဲ့သူတို့ဟာတမန်စားနေကြဟင်းသီးဟင်းရွက်အသားငါးလိုဟင်းတွေလိုပဲဇပွဲပေါ်တဲခင်းစားတောက်နိုင်တယ်ဆိုတာကိုပြချင်တာပါ။တမမီတမေမို့နားလေတကူတော့ဒီအင်းဆက်ကောင်လေးတွေရဲ့ပုံသဏ္ဍာန်ကိုကျင့်သားရသွားမယ်။နောက်တော့ပုံမှန်အစားတောက်လိုမျိုးဖြစ်လာမယ်ဆိုရင်ရည်စရာတော့ကောင်းမယ်လို့ထင်တယ်2050ခုနှစ်မှာကမ္ဘာလူဦးရေဟာ 6.5 ဘီလီယံအထိတိုးဝလာမယ်လို့2021ခုနှစ်ကုလသမဂ္ဂရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ထိုရက်စိုက်ပျိုးမြင့်တဲ့ရေချိုအရေးမြင့်နည်းပါးလာမှာဖြစ်လို့အင်းဆက်ပိုးမွားတွေကစားလို့ရတဲ့အစားအစာအဖြစ်အလင်းလင်းမြန်မြန်ပေါ်ထွက်လာပြီးတော့ကမ္ဘာတစ်ဝှမ်းရေပန်းစားလာမယ်လို့လည်းအစီရင်ခံစာကဆိုပါတယ်ရှင်။ကျွန်မအလေးမှာပါ။ VOA American အတန်ရဲ့သတင်းမှန်သတင်းမြန်တွေကို Telegram လူမှုကွန်ရက်စာမျက်နှာမှာလည်းရှုစားနိုင်ပါပြီ။ VOA Telegram စာမျက်နှာလိပ်စာ t.me/bamisvoanews မှာ join လုပ်ပြီးချိတ်ဆက်လိုက်တာနဲ့ထိတ်တန့်ရောက်သတင်းတွေကိုဖြန့်ချိချိန်နဲ့တပြိုင်တည်းထဲရရှိနိုင်မှာပါ။ VOA Telegram တရားဝင်စာမျက်နှာက VOA Bamis ဆိုတဲ့နာမည်နဲ့ Blue Mark အပြာရောင်အမှတ်လေးပါတာသတိပြုကြည့်ကြပါလေ။ VOA သတင်းတွေပေးသက်စီအများဆုံးပေးပို့နိုင်ဖို့အစဉ်ကြိုးစားနေပါတယ်ခင်ဗျာ။ဆက်လက်ပြီးနောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့စက်သုံးစီဈေးနှုန်းတွေကိုပြောပြပေးပါမယ်။ဩဂုတ်လ15ရက်နေ့ဘိုမန်သက်မှတ်ငွေလဲနှုန်းကတော့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ 2,100 ကျပ်ရှိပါတယ်။ရန်ကုန်မြို့ရဲ့တရားဝင်ငွေလဲကောင်တာတွေမှာတော့ဘိုမန်ရဲ့သက်မှတ်ဈေးအတိုင်းဝယ်ဈေး 2,100 ကျပ်ရှိပြီးရောင်းဈေးကတော့ 2,106 ကျပ်ကနေ 2,130 ကျပ်နဲ့ဒေါ်လာငွေလက်ကျန်ရှိသလောက်ရောင်းချပေးနေပေမယ့်ပြင်ပပေါက်ဈေးမှာတော့မနေ့ကအင်္ဂါနေ့ညနေပိုင်းမှာဒေါ်လာကိုဝယ်ဈေး 3,650 ကျပ်ဝန်းကျင်ရှိခဲ့ပြီးရောင်းဈေးကတော့ 3,900 ကျပ်ဝန်းကျင်အထိဈေးပေါက်နေခဲ့တာပါ။ရွှေဈေးကတော့ခောက်ရွှေတစ်ချက်သားကိုရန်ကုန်ရွှေလုပ်ငန်းရှင်များအသင်းက 223,300 ကျပ်သတ်မှတ်ထားပြီးပြင်ပဈေးကွက်မှာတော့ခောက်ရွှေတစ်ချက်သားကို 38,500 ကျပ်ဝန်းကျင်နဲ့ရောင်းဝယ်ခဲ့ကြပါတယ်။စက်သုံးစီဈေးနှုန်းတွေကတော့ Outdate 92 Ron တလီတာကို 2,305 ကျပ်နဲ့ Outdate 95 Ron တလီတာကို 2,455 ကျပ်ဈေးဖြစ်ပါတယ်။ဒီဇယ်တလီတာကတော့ 2,440 ကျပ်ပါအထက်ဖော်ပြပါဈေးနှုန်းများကတော့ချိန်နဲ့မျှပြောင်းလဲမှုရှိနိုင်ပါတယ်မန္တလေးနဲ့တခြားမြို့ကြီးတွေမှာလည်းရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ခင်ဗျာမဇီမာတဲ့ view အစီအစဉ်ကတော့ဒီလောက်ပါပဲရှင်။မဇီမာတဲ့ VOA American တန်ရဲ့တင်ဆက်မှုတွေကို VOA ရဲ့24နာရီလူတို့မိတ်ဆွေရုပ်သံလိုင်းကနေဖမ်းယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်မှာမဇီမာစာမျက်နှာဖြစ်တဲ့မဇီမာ TV စာမျက်နှာနဲ့မဇီမာ Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါလိမ့်။မဇီမာတဲ့ VOA အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေ့နှစ်ဖြစ်ကြပါစေရှင်။